Lowey Champion Songamane, Nagaman Tuturu a Sinko Bune to Yuya Lowey Champion Report Falabo. Pray that we Miolini a Champion Sinko Wego, Oga Sakonianiga, Tuna Yung Tema Chimba Gavare. Paduma Champion Mapipe, the Yi Jagera Bajangle. Songamane Tuturu Shimbia Matu Takima, Soshi Jone Sole Wetu, Ta a Ted Wine Amen. Shiwa Tone Lunjo, Jabone Yergo Nugale, the Yi Jagabi. ဖူလာပြည်နယ်စောအလီပွဲမှာတော့ဖူလာပြည်ကနှစ်ချီမှာနိုင်ရခဲ့ပါတယ်။ရဲရဲအောင်နဲ့စောကပေရေမှုပွဲမှာတော့ရဲရဲအောင်ကလေးချီနဲ့အနိုင်ထိုးတက်နိုင်ခဲ့တယ်လို့ထွန်းထွန်းနဲ့စောကမှုတူပွဲမှာစောကမှုတူကနှစ်ချီနဲ့နိုင်ခဲ့ပါတယ်။လက်ရှိချန်ပီယံစောငမန်းနဲ့လူငယ်ချစ်တဲ့တူတူတို့ပွဲကလည်းတည်ကြခဲ့ပါတယ်။နိုင်အောင်ကစားမယ်လို့ဆုံးဖြတ်ထားပေမဲ့မနိုင်ခဲ့တဲ့အတွက်ကျင်း
ပါတယ်။နိုင်အောင်လှူသားပြီးတော့ဒါမှမဟုတ်ဆုံးရအောင်။နိုင်ရဲ့ကျွန်တော်ကျင်းနေမှုလို့မရှိဘူး။ကျွန်တော်ဒီကဲဆက်ပြီးကြိုးစားအောင်ဖလာလုပ်ပေးမယ်။လဝိတ်ပွဲတွေကိုစပွန်ဆာပေးတဲ့ကုမ္ပဏီတွေနှဲပါလာလို့လဝိတ်သမားတွေပေါ်ထွက်လာဖို့ခွင့်လန်းနေနေတာကြောင့်အခုလိုချန်ပီယံစင်ခေါ်ပွဲလို့ပရိသတ်ကအင်းနဲ့အားနဲ့အားပေးကြမယ်ဆိုရင်အဆင်ပြေမယ်လို့ပွဲစီစဉ်သူကုဆိုးတန်ဝင်းကပြောပါတယ်။ဆုံးကမတ်နဲ့တူတူတို့ပွဲစဉ်ကိုလည်းအခုလိုသုံးသပ်ခဲ့ပါတယ်။ဆုံးကမတ်တက်အရွယ်နည်းနည်းလေးစကားပြောလာတယ်။တူတူကတက်လို့နောက်ပိုင်းကျတော့ငါးကြီးတော့မှဆုံးကမတ်ပုံဘူး။တက်လုံတက်လုံစကားပြောပါ။တက်လို့နဲ့ကြားလို့ပြေဖြည်းဖြည်းဖြစ်စဉ်ကလေးတခုပါနော်သူကလူငယ်ဆိုတော့ဇာတ်ကွက်လေးနည်းနည်းပေါ်ကစားတယ်မမကတော့သူ့ရဲ့သလုံးတော့ပုံမှန်နဲ့ကစားရတယ်လို့ကိုမြင်တယ်သလုံးတော့မပြောင်းတော့ဘူးမမအမှန်ပြောင်းရမှာမပြောင်းပါဘူးသူကတော့ဒီကကစားရတယ်မဆိုးကောင်းတယ်သလုံးတော့ပေါ်ရတယ်ကောင်းတယ်ဇာတ်ကွက်ကကောင်းတယ်သူကအဓိကတော့ကိုပြောတယ်ကိုကလည်းပွဲတွေဒီမှာဖြစ်နေအောင်ဆက်ဆံရစပွန်ဆာကုမ္ပဏီတွေအသောဝင်ဌာနဝင်ပတ်မှုကူညီတော့ကိုကလည်းတိုးတက်မှာပါ